စမကအဆက်တူလာအဆက်ဘူးလာထောင်စော်လာဟိုယွာအဖုခွာယေရှုခရစ်အစ်စတထုအပရအခန့်ထိန်နော်မိုးစကွေတာလမောဆိုင်ဇေယအတုယုခွာယအမဝါယတောင်းလကလအမွန်လေးတိုင်းဝိုင်းနဖတာလနမေရလောစအလူတောင်းလမိန်လကလာစေဝေတိုင်းဝိုင်းကဆဖတာနောစေမာလောင်အဖမှုလဖနောစေစယောဟန်ဘာတိဇံဇေလမိန်လကလာတာလောင်လန်လလန်စပတိဇံမဆိုင်လစနောင်ယလန်ထိုင်တာလေစကွယ်ဖလားစတိုင်းပါအခိုက်လောပယုဒဗုထခန့်ယာဒေပဂျေရုစလင်တီထောင်းလုံဂိုင်လေအောက်တာလောင်လန်အစတိုင်းပါတာဒုဘာတိဇံတာလအဝေတာအစုဖာထောင်းတီဂျော်ဒန်ခလုဖလောစယောဟန်ကောင်းတုကလအုပ်အဆောင်ခိုက်ထုတ်အယံဒေလခေယံစဖိတာအန်ထွေဒေနေမေအစံလောလောင်လန်လလန်စတာစေဝေတာပုဂိုက်ဝေလယလန်ခိုင်လကားနောတီးနိုင်ရဒေလောနေယကုတ်လန်ယတတာယက်ွယ်လန်ခွေအခန့်ဖိဖလူးနောယကလေယဝေတာယောယပတီစံနတိလထီကလာလောဤမွဲအဝေတာနောမွန်ပါတီစံနတိလတာမှုစိခိအဖဲလောမွဲကဆာယောအစတထုအပရလော